Hi, Minglava. Welcome back.ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီဗီဒီယိုမှာအခြေခံသမားတွေတော်တော်များများမှားလိမ့်ရှိရဲ့ there is there are there has they have စတဲ့ဟာလေးကိုတစ်ချက်ကြည့်ကြည့်မယ်နော်။ Okay အဲ့တော့အဲ့ဟာလေးနဲ့ပတ်သက်ပြီးကိုကမှားနေတာမှားမနေဘူးလားဆိုတော့တစ်ချက်စမ်းစစ်ကြည့်မယ်ပြီးဆိုရှင်လေ့ကျင့်ခန်းလေးလုပ်မယ်နော်ခိုင်းလို့ပဲ Okay အဆုံးထိကြည့်ပြအောင်ကြည့်နော် Let's get started. Okay စရမယ်နော်တခြားနားထောင်မယ်နော် there is there are there is ဆိုတာအနေနော် there are ဆိုတာအများဒီဘက်မှာခိုင်းလို့ပဲနှစ်ကြောင်းပေးထားနော်တစ်ကြောင်းကမှားတယ်တစ်ကြောင်းကမှန်တယ်အဲ့တော့မှားတာလေးကိုကြည့်ပြီးတော့မှန်တာလေးကိုလေ့လာကြမယ်နော်အဲ့တော့မှားတဲ့ဟာကိုကျတော့ဒီမှာစလုံးအဆောင်းလေးနဲ့လုပ်ပေးထားနော် has ဆိုတာဒီမှာအဆောင်းလေးနဲ့လုပ်ပေးထားတယ် there has a dog under the tree တပင်ရဲ့အောက်မှာခွေးကောင်ရှိတယ်အဲ့မှာကျွန်တော်တို့မြန်မာ idea နဲ့ပြောမှဆိုရှင်အဲ့မှာရှိတာကို has သို့မဟုတ် have နဲ့ပြောတယ်အဲ့တော့ဒီမှာဆိုလို့ရှင်လဲ has ကိုသုံးရမယ် have ကိုသုံးရမယ်ဆိုပြီးအုံနောက်ကတွားပြီးတွေးရတယ်အဲ့တော့ there နဲ့ပေါင်းပြီးတခုရှိရလို့ပြောနေတဲ့အခါမှာဆိုရှင် there has ကိုမသုံးနော် there is သို့မဟုတ် there are ကိုသုံးမယ်အနည်းဆိုရှင် is ကိုသုံးမယ်အများဆိုရှင် are ကိုသုံးမယ်အနည်းအများဆိုဘယ်ဟာကိုကြည့်ရလဲဆိုရှင်နောက်ကလာတဲ့ noun ကိုကြည့်နော်ဒီမှာဆိုရှင် there has a dog under the tree ဒါကြီးမှားနေကြနော်အဲ့မှာအမှန်က there's a dog under the tree တပြည့်မှာခွေးကောင်ရှိရဲအဲ့မှာခွေးကတကောင်နဲ့ပဲဖြစ်နေလေအနည်းလေအဲ့တော့အနည်းဆိုကြတော့ is ကိုသုံးတယ်နှစ်ကောင်သုံးကောင်ဆိုလို့ရှိရင်တော့ are ကိုသုံးမှာပေါ့ there are two dogs under the tree အဲ့လိုမျိုးဖြစ်မယ်နော် okay အဲ့တော့ there have အကွက်သွားနေလို့မရတော့နော်there is there are ဖြစ်မယ်နော် okay နောက်ကြောင်းထပ်ပြကြည့်မယ် there are a table in the kitchen မိဖို့ကြောင်ထဲမှာဇပွဲတစ်လုံးရှိရယ်ဒီမှာဆိုရှင်ပြမှားနေတယ် a table ဆိုတာအနည်းလားအများလားဇပွဲကတစ်လုံးနဲ့ဆိုတော့အနည်းလေအဲ့မှာ are ကိုသုံးထားတယ် are ဆိုတာအများနဲ့တွဲသုံးရတယ်အဲ့ရောမှားတယ်နော် there's a table in the kitchen လို့ပြောနော် kitchen okay there's a table in the kitchen မိဖို့ကြောင်ထဲမှာဇပွဲတစ်လုံးရှိတယ် okay နောက်တစ်ကြောင်းထပ်ကြည့်မယ် there's a lot of trees in the garden ဥယျာဉ်ထဲမှာတစ်ပင်တွေအများကြီးပဲရှိတယ်ဒီမှာဆိုရှင် a lot of trees တစ်ပင်တွေအများကြီးဒီမှာသုံးထားတဲ့ verb က is ဖြစ်နေတယ်အဲ့တော့မှန်လားမှားလားမှားတယ်နော် are ကိုသုံးရလိမ့်မယ် there are a lot of trees in the garden ဥယျာဉ်ထဲမှာတစ်ပင်တွေအများကြီးပဲရှိတယ်ဒီမှာ a lot of ဆိုတာကရေတွက်လို့ရတဲ့ noun အများနဲ့လည်းတွဲသုံးလို့ရတယ်နော်ရေတွက်လို့မရတဲ့ noun လည်းတွဲသုံးလို့ရတယ် person တို့ပါဆိုရေတွက်လို့မရဘူးဒါပေမဲ့ a lot of သုံးပြောလို့ရတယ်နော်နောက်ကြောင်းထပ်ပြောကြည့်မယ် they have so many dogs in my house ကျွန်တော်ဒီမှာခွေးတွေအများကြီးပဲရှိတယ်ဒီမှာဆိုရှင်ဘာကိုသုံးထားလဲ have ကိုသုံးထားတယ်ကိုကရှိရလို့ပြောနေတာဆိုရှင်ပြဿနာမရှိနော် I have so many dogs ဆိုပြောတာပြဿနာမရှိဘူးဒါပေမဲ့ there နဲ့ပါနေတဲ့ there ပါနေတဲ့အတွက် have ကိုသုံးလို့မရဘူး are ပဲသုံးနော် there are so many dogs in my house ကျွန်တော်ဒီမှာခွေးတွေအများကြီးပဲရှိတယ် there are so many dogs in my house okay there's a book on this table yesterday မနေ့ကဒီဇပွဲပေါ်မှာစာအုပ်တုပ်ရှိတယ်အဲ့မနေ့ကဆိုတော့ဘာသုံးပါလဲ is ကိုသုံးလို့ရည်လားမနေ့ကဆိုတာဖြစ်တဲ့အတွက် is ကိုသုံးလို့မရဘူးเนาะအများဖြစ်တဲ့ဟုတ်ပါဘူးမနေ့က past tense ဖြစ်တဲ့ watch သုံးဖို့ were ကိုသုံးရလိမ့်မယ်เนาะဒီမှာ noun ကိုကြည့်တဲ့အခါမှာ noun a book ဆိုအနည်းဆို watch ကိုသုံးမယ်စာအုပ်နှုတ်သုံးဆိုလို့ရှိရင်တော့ were ကိုသုံးမယ်เนาะ there was a book on this table yesterday မနေ့ကဒီဇပွဲပေါ်မှာအဲ့မှာစာအုပ်တုပ်ရှိရယ်နောက်တစ်ခုက there were so many cars here last week there were so many cars here last week ပြီးခဲ့တဲ့အပတ်ကဒီမှာကားတွေအများကြီးပဲရှိရယ် okay ဒီမှာဆိုရှင်ပြမှားနေလေ there were so many cars here last week အဲ့မှာကားတွေကအများကြီးပဲသုံးထားတဲ့ verb က was ဖြစ်နေတယ်အဲ့တော့ was ဖြစ်လို့မရအောင်နော် were ဖြစ်ရလိမ့်မယ် there were so many cars here last week ပြီးခဲ့တဲ့ပတ်ကဒီမှာကားတွေအများကြီးပဲရှိတယ် okay yesterday ခဏလေးဒီမှာဒီနေ့မှားတယ်နော် yesterday ရ day 1 ye ဖြစ်နေအေးဖြုတ်ရအောင်နော် yesterday okay နောက်ကြောင်းသွားကြည့်နော် they had a party here the day before yesterday the day before yesterday ဆိုတော့တမြန်နေ့ရပါနော် they had a party here the day before yesterday အဲ့ဘာမှန်းနေလဲဒီမှာ had ကိုသုံးထားရနော် had ကိုသုံးလို့မရဘူးဒီမှာ yesterday ဆိုပါတဲ့အတွက် the day before yesterday ဆိုပါတဲ့အတွက် past tense ကိုသုံးရမယ်နော်အဲ့မှာ now ကိုကြည့်အခါမှာ a party ဖြစ်နေတယ်အဲ့တော့ was ကိုသုံးမယ် there was a party here the day before yesterday တမြန်နေ့ကဒီမှာဆိုရှင် party ရှိတယ် okay ရမနော် she is a dog okay သူကခွေးကောင်ဖြစ်တယ် she is a dog okay အဲ့လိုပြောနေတာမဟုတ်နော်သူ့ကိုအဲ့လိုခွေးဖြစ်တယ်လို့ပြောနေတာဆိုရှင်ပြောလို့ရတာပေါ့အဲ့မှာဒီမှာပြောနေတာဟာ she has a dog okay ဒီမှာကျတော့ဟိုသူ့မှာခွေးရှိရဆိုတဲ့ဟာကျတော့ has ကိုသုံးရမှာနော် she has a dog she is a dog ကိုသုံးလို့မရတော့နော် okay they were a car
3 years ago သူတို့တွေကလုံခဲ့တဲ့3နှစ်ကကားတစ်စင်းဖြစ်ခဲ့ okay ဒါဆိုလည်းအဓိပ္ပာယ်မရှိနော် they had a car 3 years ago လုံခဲ့တဲ့3နှစ်ကသူတို့မှာကားတစ်စင်းရှိခဲ့တယ်ဒီမှာကျ subject ကဒီမှာ they တို့ဘာလို့ she တို့ပါလာပြီဆိုရှင်တော့ had ကိုသုံးလို့ရတယ်နော် had past tense ဆိုလို့ရှင် had ပေါ့ present tense ဆိုရှင် has တို့မို့ have ပေါ့အများဆိုရင် have အနေဆိုရှင် has began is many temples began ဖျားတယ်အများကြီးဖြစ်တယ်အဲ့လိုမရဘူးနော် began has many temples temple ဆိုတာကဖျားနော် nothing ကိုလည်း temple လို့ပြောရနော်ဒီမှာ there တို့ဘာလို့သုံးညဆိုရှင် there are many temples in began အဲ့လိုဖြစ်မှာနော် there are many temples in began okay အဲ့တော့ဒီမှာဆိုရှင် has ရ have ရ there is ရ there are there was ရ there were ဒီသုံးခုရှင်းသွားလိမ့်မယ်လို့ယူဆမယ်နော်ထပ်ဆောင်းအနေနဲ့ a lot of ကိုထပ်ပြီးမှတ်ထားမယ်နော် a lot of ကရေတွက်လို့ရတဲ့ noun အများနဲ့လည်းတွဲလို့ရတယ်ရေတွက်လို့မရတဲ့ noun နဲ့လည်းတွဲလို့ရတယ် okay ဒါကတော့ရှင်းလင်းချက်ပေါ့ဒီဘက်မှာဟိုအဖြေတောင်ပါတော့မှထင်တယ် okay ဒီဘက်မှာလေ့ကျင့်ခန်းလုပ်မယ်နော်ခိုင်းလို့ပဲလေ့ကျင့်ခန်း10ခုပေးထားတယ်အဲ့တော့အဲ့ဟာလေးကိုတခြားဖတ်ကြည့်ပြီးတော့လုပ်မယ်အဖြေကိုအိမ်မှာ comment ဟာနဲ့ပြန်ပြီးတော့တိုက်မယ်နော်အဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်အကျိုးရှိရဆိုလို့ရှိရင်တော့နောက်ထပ် video တွေအတွက်ဒီ channel လေးကို subscribe လုပ်ပြီးတော့ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့တော့နော် bye bye see you in the next video